Audio Jungle. Audio Jungle. မိတ်ဆွေများအားလုံးပဲမင်္ဂလာပါ။အခုတင်ဆက်ပေးမှာကတော့ဆရာတာတေးရေးသားထားတဲ့မက်ဖဲဝါတိုက်ဆိုတဲ့အတန်ထွက်ဝှထုဇာတ်လမ်းလေးပဲဖြစ်ပါတယ်။ဆရာတာတေးကိုလည်းထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနှဆင်ပေးကြပါအောင်ရှင်။မက်ဖဲဝါတိုက်မက်ဖဲဝါတိုက်လို့ကြုတ်ပြောလိုက်တော့တိတ်ကိုအံ့ဩသွားကြမှာပေါ့။မက်ဖဲဝါကဥစ္စာဆောင်မှမဟုတ်တာဘလို့လုပ်ပြီးတိုက်စီမှာတော့တကယ်တော့တင်ညိုင်းတရကိုအပိုင်စားရထားတဲ့မဖဲဝါကြီးသူအပိုင်စားရတဲ့တင်ညိုင်းတွေထဲမှာရောက်လာတဲ့ဥစ္စာမှန်သမျှသူပိုင်မိသားဗျအားလုံးဟာသူပိုင်တဲ့ဥစ္စာဖြစ်သွားတာကျုပ်လည်းအစကမသိပါဘူးဗျငွေရင်းကုန်းကကိုဘပွားကျုပ်စီကိုရောက်လာရကစားခဲ့တာပေါ့ကိုဘပွားနဲ့ကျုပ်နဲ့ကငိုကလေးကခင်နာဗျလူကအရက်ရှိရှိကိုလုံးတော့တော့နဲ့နှာရံပေါ်ပေါ်နဲ့ဥပရိယုတ်ကောင်းကောင်းမှပဲဒါပေမဲ့ကိုဘပွားကတနာဖို့ကောင်းတယ်ဗျငွေရင်းကုန်းသားတွေကသူ့ကြွယ်ရမှာဆိုရင်သူ့ကိုနှာခေါင်းရှုပ်ကြတယ်ဘာဖြစ်လို့လဲဆိုတော့ကိုဘပွားတို့အဖေဦးဆန့်ဖေးဆိုတဲ့ဖိုးကြီးကတော်တော်လက်အောင်ယူနေတာကိုဘပွားတို့ကဒီဒေသကလည်းမဟုတ်ဘူးလေဘယ်စားတီးဆိုတာလဲဘသူမှတိတိကျကျမသိကြဘူးဗျဘယ်ကပြောင်းလာမှန်းလဲမသိကြဘူးငွေရင်းကုန်းမှာရာကွက်တွေဝယ်ပြီးပြောင်းလာကြတာပဲပြောင်းလာကလေးကကိုဘပွားအဖေကြီးကယူနေတာဗျကိုဘပွားကအိမ်တော်မရှိဘူးလူပြိုကြီးသူညီကိုလှပွားကအိမ်တော်နဲ့သားသမီးတွေလည်းရှိတယ်ညီအကိုတွေအလုပ်တော့လှုပ်လှုပ်ကြတာဗျရရေရွာရေးဆိုရင်လည်းအမြဲပါကြတာလူချစ်လူခင်လည်းပေါ်ပါတယ်စိတ်ထားမကောင်းတဲ့လူတွေကတော့သူတို့ကြွက်ရမှာအယူဆန့်ဖေကြီးသားတွေဘာညာနဲ့ပြောတာတော့ရှိတာပေါ့ဗျအဲ့ဒီနေကလည်းပြင်းတော့ကြုတ်ဘဲမှမသွားဘူးမကြီးပင်အောက်ကကွက်ပြစ်မှာအမေခိုင်းထားတာတွေထိုင်လုံနေတာဗျအမေကမြေပဲဆန်ဖွက်ခိုင်းနေတာလေနဂါးဆဲပေါ်လက်ကလေးကောက်ဖွာလိုက်ပြန်ချလိုက်မြေပဲဆန်ကလေးဖွက်လိုက်ပေါ့ဗျာဟာတတိအလုပ်တွေလှုပ်လှုပ်နေတာကိုဝိုင်းပါဝါကအတန်ကြားလို့ကျုပ်လှမ်းကြည့်လိုက်တယ်ဟာကိုဘပွားပါလားလာလေးဗျာကျုပ်ကကိုဘပွားကိုလှမ်းခေါ်လိုက်တယ်ဝိုင်းဝါမှာမမကြီးရက်နေတဲ့ကိုဘပွားကသူ့ကောင်ကဝဘအုပ်ထုပ်ကိုချွတ်လိုက်ပြီးဝိုင်းထဲဝင်လာတယ်ဗျာတာတေတို့အိမ်ကဒီမကြီးပင်ကြီးကအရေးလှုပ်ကောင်းပါလားကွာကျုပ်ထိုက်နေတဲ့ကွက်ပြစ်မှာကိုဘပွားကဝင်ထိုင်ရင်းပြောလိုက်တယ်ဟုတ်ပါဒါထက်ကိုဘပွားကျုပ်တို့ထဏောင်းကုန်းကိုလာခဲပါတယ်အေးကွာတာတေရလာခဲဆိုရလုပ်ငန်းကတစ်ဖက်ရရရရကတစ်ဖက်တွတ်တွတ်လက်အောင်ယူနေတဲ့အဖေကြီးကတစ်ဖက်မို့လားကွာဟုတ်တာပေါ့ဗျာကိုဘပွားတို့ကိုလှပွားတို့ညီကိုကအဖေကြီးကိုတော်တော်ကိုဂရုစိုက်ကြတာပါဗျာဘိုးဆန့်ဖေကြီးနေကောင်းတယ်မို့လားဆုံးသွားပြီတာတေရဲ့ဗျာဘရုံးကလည်းကျုပ်ဖြစ်သတင်းမကြားပါလားဗျမနေ့ကပဲရက်လဲတာကွာသတင်းမကြားဘူးဆိုရက်လဲမထားဘူးလေကွာအာချင်းပဲတကြိုလိုက်တာအိုးဘာဖြစ်လို့တော့ဗျဒီလိုကွာတာတေရရွာထဲကအချို့လူတွေကသူတို့ရွာကိုငါတို့ပြောင်းလာတာတိတ်မကြိုက်ကြဘူးကွာဟာဘာလို့တော့အဖေကယူနေတာကိုကွာသူတို့ရွာကိုအယူပြောင်းလာတယ်ဆိုတော့မကြိုက်ကြဘူးကွာအခုလေအယူသေးတယ်ဆိုတော့ပြောချဆိုကြမှာဆိုလို့ဟေ့ရက်မထားတော့ပဲချက်ချင်းတချို့လိုက်တာတေမတော့ရက်ထားနေလဲမထူတော့ပါဘူးကွာဟုတ်ပါတယ်ကိုဘပွားရခမည်းတော်လည်းဒီဖေကြီးကိုပြုစုခဲ့တာနှစ်ပေါင်းနဲတော့တာမှမဟုတ်တာအနည်း20တတိပဲကွာတာတေရကိုဘပွားကကျုပ်မီးညှိပြီးတည်ထားတဲ့စေဘလေးကိုအာရပါရဖွာနေတယ်ဗျကိုဘပွားထဏောင်းကုန်းကိုလာတာဘသူအိမ်တော့ဘသူအိမ်မှမဟုတ်ဘူးကွာမင်းစီကိုပဲတက်တက်လာခဲ့တာဟင်ဟုတ်လားဘာကိစ္စများစီလို့တော့အေးကိစ္စကတော့နည်းနည်းရှင်းပြမှမင်းသိမှာကွာဒါဆိုလဲနေအောင်ဗျာကျုပ်အိမ်မော်တက်ပြီးလက်ဖက်တော့အောင်မယ်လို့ပြောပြီးအိမ်မော်တက်ခဲ့တယ်ဘသူတို့တတဲလို့အဘကမေးတယ်ကျုပ်ကငွေရင်းကုန်းကကိုဘပွားလေးအဘကိုဘပွားအဖေကြီးတောင်ဆုံးသွားပြီတဲ့ဗျဟေးဟုတ်လားဟိုအယူဆန့်ဖေကြီးလားဟုတ်တယ်ဗျမနေ့ကရက်လက်တဲ့ရက်မထားပဲချက်ချင်းတကြိုလိုက်တာတဲ့။အော်အေးလေဒီလူကြီးဝှက်ကျွသွားတာပေါ့။အခုဘာလို့မလို့တော့လက်ဖက်ကလေးအကြမ်းလေးလုံးမလို့ဗျ။အော်သွားအမေယူလာခဲ့မယ်လို့အမေကပြောတော့ကျုပ်ဝိုင်းထဲကိုဆင်းလာခဲ့တယ်။ခဏနေတော့အမေကအကြမ်းအိုးနဲ့လက်ဖက်ပွဲလာပို့တယ်။ပြီးတော့ကိုဘပွားကိုလည်းသူ့ဖေတင်မေးလိုက်တယ်။အေးဘဘပွားရဲ့ဝှက်တစ်ခုကျွသွားတာပေါ့။နင်တို့ညီအကိုတွေတော်ကြပါတဲ့အဖေကိုတည်တဲ့အထိဆောက်ရှောက်ကြတာပါ
အမေကအပေးစကားပြောပြီးအိမ်မော်ပြန်တက်သွားတယ်။ကဲကိုဘပွားလက်ဖက်စာအကျန်းတောက်ပြ။ကိုဘပွားကကြုတ်တဲ့တဲ့လက်ဖက်ကိုနှစ်ဆွန်းဖက်စာတယ်။ရင်းနှွေးချမ်းပူပူတပကံငှဲ့ပြီးတဖူးဖူးနဲ့မှုတ်တောက်လိုက်တယ်။ရင်းနှွေးတပကံတောက်ပြီးတော့ဆော့ဆော့ကချထားတဲ့ငကားဆေဘောလက်ကလေးကိုကောက်ယူပြီးမိညိသွားအောင်ဖွာလိုက်တယ်ဗျ။ကဲကိုဘပွားပြောပါအောင်ဗျ။ဆော့ဆော့ကပြောတဲ့အေးအေးဆေးဆေးပြောရမယ့်ကိစ္စဆိုတာကျုပ်ကစကားဆမေးလိုက်တယ်။ဒီတော့ကိုဘပွားကခေါင်းညိတ်လိုက်ပြီးမကြီးပင်ကြီးကိုတစ်ချက်မော့ကြည့်တယ်။အေးဒီလိုကွာတာတေရငါတို့အဖေကြီးဦးဆန့်ပေဟာတသက်လုံးယူနေတဲ့အယူကြီးတယောက်ဆိုတာမင်းလည်းသိတာပဲလေ။လူတွေအားလုံးလည်းဒီအတိုင်းသိကြတာပေါ့ကွာ။ဒါပေမဲ့တို့အဖေမသိခင်အဲ့ရထဲမှာဘုံဘုံလဲခဲ့တဲ့အချိန်အယူရောကပျောက်သွားပြီးပြန်ကောင်းသွားတာကိုဘယ်သူမှမသိလိုက်ကြဘူးကွာ။ဟင်ဟုတ်လားကိုဘပွားဘာကြီးဆန့်ဖေပြန်ကောင်းသွားတယ်ဟုတ်လားအေးဟုတ်တယ်တာတေနေပါအောင်ပြကိုဘပွားရဲ့ဘာကြီးဆန့်ဖေကဗရုံကလေးကယူနေတာတော့ငါ7နှစ်17နှစ်မှယူသွားတာကွာဟင်ဟုတ်လားဘာကြီးဆန့်ဖေကအစကဘာအလုံးလုံးတာတော့ပြငါရောငါအမေရောငါတို့တရွာလုံးရောသိထတာကကုံတယ်ပေါ့ကွာတခါတခါအုတ်ပြီထီစင်းပြီးအညာကုံတွေရောက်နေကွာအပီကပြက်လိုက်ရင်ငပီတို့ငချောက်တို့ယူလာပြီးရွာတွေမှာလှည့်ရောက်တာကွာအိမ်ကຢာကလေးနည်းနည်းစစ်တာကိုတော့အမေကပဲဦးစီးပြီးလှုပ်ရတာ။အော်ကိုဘပွားတို့မိသားစုကစီးပွားရေးအဆင်ပြေမှာပေါ့နော်။လှုပ်ပြေတာပေါ့တာတေရ။ဒါပေမဲ့ငါတို့ဖေးဟာကုံတယ်မဟုတ်မှန်ကိုအဖေတေကနီးမှငါသိလိုက်ရတာကွာ။ဗျာကိုဘပွားပြောတော့ကုံတယ်ဆိုဗျ။အေးကုံတယ်တော့ဟုတ်တယ်ဒါပေမဲ့ဒါကဟန်ပြအလုံးကွာတကယ်လောက်တာကဒါမဟုတ်ဘူးဟင်ဟုတ်လားကျုပ်တော့နားနည်းနည်းထွေသွားပြီဗျကိုဘပွားရဲ့ဒီလိုကွာတာတေရဲ့အဖေကအယူကြီးပွားနဲ့စိနေတဲ့တချောင်းလုံးမှာမကြာခဏအော်အော်ပြောနေတဲ့လင်ကာလူလူတပောင်လူလူတစ်ခုစီတယ်ကွာဟင်ဗာမြန်းတော့ဗျကိုဘပွားရဲ့ဒီလိုကွာဗာတဲ့မကြီးပင်မြောက်ဆယ်လန်းချစန္ဒီမာကိုရောက်စန္ဒီမာနောက်ဆယ်လန်းရှောက်အောင်ပလကိုရောက်အောင်ပလကောင်၆ရင်ပြန်ပွဲစားကိုကန်ကောင်းနဲ့ဟာဒါပါတော့ပြကိုဘပွားရဲ့အေးအဲ့ဒါငါအဖေယူပြီး၆အော်နေတဲ့ဟာလေးကွာရွာထဲကကလေးတွေအကုန်လုံးတော့အလှွေရနေကြပြီအေးဘောမြဘာကြီးဆက်ဖေကမကြခဏရွတ်နေတော့လေကလေးတွေကရတော့တာပေါ့ကြားနေကြဆိုတော့လေဘသူကမှဂယုမပြူကြတော့ဘူးပေါ့ကွာငါတို့ကိုယ်တိုင်လည်းဂယုမပြူမိတော့ဘူးပေါ့နေပါအောင်ပြဘာကြီးဆက်ဖေကဘလို့ကြောက်ယူသွားတာတော့ကုံတွေယူပြီးအောက်ပြည့်ကိုသွားရောက်တာပဲကွပြန်ကိုရောက်မလာတော့တာငါမေကလည်းအဖေကိုတေပြီးပဲထင်တာနှစ်နှစ်လောက်ကြာတော့မှဘာကြီးဆက်ငွေကမန္တလေးကိုသွားပြီးအလှူအတွက်ပရိရိခတွေဝယ်တော့အဖေကိုမန္တလေးမှာတွေ့တာတဲ့ကွဒါနဲ့ရွာကိုပြန်ပြီးခေါ်လာတာဘာကြီးဆက်ငွေဆိုတာအဖေအကိုလေးကွအဖေကတော်တော်လက်အောင်ယူနေတာရွာကိုလုံးဝပြန်မလာတတ်တော့ဘူးဘာကြီးနဲ့တွေ့လို့သာအိမ်ပြန်ရောက်လာတာကွလူတွေပြောတာကတော့အဖေကိုဆုံးပြုတ်စားသလိုလိုပေါ့ကွာဒါပေမဲ့အဖေမှန်ကိုငါတို့ညီကိုအဖေမသိခင်ကမှတီးလိုက်ကြတာကွဘလို့ဖြစ်တာတော့ပြကိုဘပွားရဲ့ကျုပ်ရောကိုဘပွားရောလက်ဖက်တစွန်းစီခတ်စားပြီးအကြံတပကံစီတောက်ကြတယ်ဗျပြီးမှကိုဘပွားကစကားကိုဆက်တယ်အေးကွာမင်းတို့ဒီအကြောင်းနဲ့ပြောပြီးတိုင်ပင်စရာစီလို့ဆိုတော့လေပြောရတော့မှာပေါ်တာတရားဒီလိုကအဖေမသိခင်ပြောပြတာကသူကကုံတဲ့အစ်မဟုတ်ဘူးတဲ့ကုံတဲ့ရောင်ဆောင်ထားတဲ့ဓမြရတဲ့ကဗျာဓမြဟုတ်လားကိုဘပွားဟုတ်တယ်တာတေအဖေမှာအဖွဲစီတယ်တဲ့အမတန်ညီကြတာတဲ့အားလုံးကလက်ရဲဆက်ရဲစီတလောက်အနေထိုင်လဲပြီးကြတယ်ဆိုပဲအမြဲတမ်းတိုက်ကြတာမဟုတ်ဘူးတဲ့ကတတိချာချာတင်းထောက်လွှမ်းပြီးမှတနေ့နှစ်နှစ်ကိုတစ်ချိန်ပဲတိုက်ကြတာတဲ့ကသူတို့အဖွဲကအားလုံး၅ယောက်ရှိတယ်တဲ့အဖေကတော့ဘူမဟုတ်ပါဘူးသူတို့ဘူကတော်တော်ထမြက်တယ်ဆိုပဲကွာ။အော်ဒီလိုကိုအဲ့ဒါနဲ့တနေ့ကျတော့သူတို့တွေမိုးကောက်ကကြောက်တွင်တထေးအိမ်ကိုတိုက်တာဗရမားတွေရောခြွေတွေရောတော်တော်ကိုရလာခဲ့တယ်တဲ့ကွာ။သူတို့ဘူကဒါတွေကိုချက်ချင်းမတုံဖို့ပြောတဲ့ဒီလောက်များတဲ့ပစ္စည်းတွေကိုပလိပကရှေးရရှင်းထအောင်လိုက်မှာပဲဆိုတာကိုသူတို့အားလုံးသိနေကြတယ်တဲ့ဒါနဲ့ပဲသူတို့အားလုံးတိုင်ပင်ပြီးမန္တလေးကတင်းကျိုင်းတစ်ခုထဲမှာမြုပ်ကြတယ်။အဲ့ဒီတင်းကျိုင်းထဲကပွဲစားကြီးဥက္ကံကောင်းရဲ့ကူကိုဖောက်ပြီးပစ္စည်းတုပ်ကိုဂူရဲထည့်ပြီးရှယ်ယာလက်ရမပြတ်အောင်ပြန်ပိတ်ခဲ့ကြတဲ့။အဲ့ဒီနေရာကိုမမေ့အောင်ငါတို့အဖေက
သူရွတ်ရွတ်နေတဲ့လင်္ကာနဲ့မှတ်ထားတာတဲ့ဟိယူသွားတော့ပါဇက်ကဒီလင်္ကာကိုယ်တိုင်ရွတ်နေတာဗာဒိပယ်မှန်သူ့ဘာသာသူမသိတော့ဘူးပေါ့ကွာသူမသိခင်ပြန်ကောင်းသွားတော့မှဒါတွေကိုသတိရပြီးပြောခဲ့တာကွာနေပါအောင်ကိုဘဘွားရဲ့ပါကြီးဆန်ဖေကဘာဖြစ်လို့တော်တော်ခအောင်ယူသွားရတာတော့အဲ့ဒီညာကပေါ့ကွာအဖေတို့ငါရဂူဖောက်ပြီးဂူထဲကိုပစ္စည်းထုတ်ထည့်တယ်ပြီးတော့ဂူပိတ်ကြတယ်ပြီးတော့မှသူတို့ဘို့ကဒီဂူကိုအမှတ်သားလုပ်တယ်တဲ့အမှတ်သားကတော့မကြီးပင်မြောက်ဆယ်လန်းလျှောက်စန္ဒီမကိုရောက်စန္ဒီမနောက်ဆယ်လန်းချောက်အောင်ပလကိုရောက်အောင်ပလကောင်ချောက်ရင်ပြန်ပွဲစားကန်ကောင်တဲ့ဆိုလိုတာကအဲ့ဒီတင်ကြိုင်ထဲမှာပင်စီလူတစ်ဖက်မကကြည့်တဲ့ထူးထူးခြားခြားမကြီးပင်ကြီးစီတဲ့လှမ်းသွားရင်ဖုန်ကြီးဥဆန်တီမရဲ့ကူစီတဲ့အဲ့ဒီဖုန်ကြီးကူရဲ့အနောက်ဘက်ခြေဆယ်လှမ်းအကွာမှာကိုအောင်ပလာဆိုတဲ့လူရဲ့ကူကိုရောက်မယ်အဲ့ဒီကိုကိုအောင်ပလာကူရဲ့ခေါင်းရင်ဘက်6ကူမြောက်ပွဲစားကြီးဥကန်ကောင်းရဲ့ကူစီတယ်အဲ့ဒီကူထဲမှာပစ္စည်းတွေစီတယ်ဆိုတာကိုအမှတ်အသားလုပ်ပြီးခေါင်းနဲ့ဆွဲအောင်မှတ်ထားကြတာတဲ့ကွာပြီးတော့မှသူတို့၅ယောက်ဂူကိုဝိုင်းပြီးတော့တစ္ဆာဆိုကြတယ်၅ယောက်သဘောတူပြီးမှဒီပစ္စည်းတွေကိုအတူဖော်ယူကြဖို့ပေါ့ကွာအဲ့ဒီလိုတစ္ဆာဆုံးနေတော့မှသူတို့နဲ့မလှမ်းမကန်းကထာဟာနဲ့ရည်တန်ကြီးထွက်လာတဲ့အဖေတို့လည်းကြက်သိန်းတွေတပြင်းပြင်းထားခုံရောတဲ့ဟိဟိုကြည့်ဒီကြည့်ကြည့်ကြတော့အဖေကသွားတွေ့ရောတဲ့ဟေးဘာကိုတော့ပြအရက်ကြီးအခြေကြီးတဲ့ကွာဂူကြီးတလုံးပေါ်မှာမမကြီးရက်နေတာတဲ့ကွာသပင်ကြီးဖရချလို့တဲ့မျက်လုံးကြီးတွေကလက်ဖက်ရည်ပကံလုံးလောက်စိတ်တဲ့အမောင်တဲကိုအယောင်တောက်နေတာတဲ့ကွာနီနီကြီးတွေတဲ့အဖေကကုံတဲ့အောင်ဆောင်ပြီးနေအနှံ့သွားနေတော့ကြာခုနာဝါစိတ်တာပေါ့ကွာအဲ့ဒီမှတင်အဖေကတအားကြောက်သွားပြီးမဖယ်ဝမဖယ်ဝဟိုမာဟိုမာလို့လက်ညှိုးနဲ့ထိုးပြတယ်ကြံတဲ့လေယောက်ကလိုက်ကြည့်ကြပေမဲ့မမြင်ကြဘူးတဲ့ကွာဒါပေမဲ့အဖေမေ့သွားတာကတခုစိတ်တယ်အဲ့ဒါကမဖဲဝါကိုတွေးရင်လက်ညှိုးနဲ့မထိုးရဘူးတဲ့တတေရထိုးရင်တော်တော်ခောက်ယူတက်တယ်ဆိုပဲဟာဒါတော့မဟုတ်ပါဘူးဗျာကျုပ်လည်းမဖဲဝါကိုတွေးဖူးပါတယ်လက်ညှိုးနဲ့လည်းထိုးဖူးပါတယ်ဗျအေးလေမင်းကကံမြင့်နေလို့ဖြစ်မှာပေါ့ကွာအဖေကတော့မင်းမြင့်တဲ့အတိုင်းတော်တော်လက်အောင်ကိုယူတော့တာပဲကွာနေပါအောင်ကိုဘဘွားရဲ့ဟိုကြံတဲ့လေးယောက်ကရောဘာဖြစ်သွားတော့ယူသွားကြသေးလားဟင်မယူဘူးကွာသူတို့ကမဖဲဝါကိုမြင်ကြတာမှမဟုတ်တာဒါပေမဲ့မဖဲဝါဘာလုပ်လိုက်တယ်မသိဘူးဟေ့လူစိတ်ပြောက်ကုန်ပြီးတယောက်နဲ့တယောက်ဓာတ်နဲ့ထိုးကြတာလက်ရောက်စလုံးတေကုန်ရောဆိုပဲကွမဖဲဝါကြီးကတော့အဲ့ဒါကိုကြည့်ပြီးတဟားဟားနဲ့ကိုအော်ရီတာတဲ့ဟေ့အဖေလဲကြောက်လန့်ပြီးထွက်ပြေးလိုက်တာဘယ်ရောက်လို့ရောက်သွားမှန်းကိုမသိတော့တာတဲ့ဟေ့နောက်ဆုံးတော့ဆက်မပြေးနိုင်တော့ပဲတတိလစ်ပြီးလဲသွားတဲ့တတိလဲပြန်ရရောဘာမှမသိတော့ပဲတော်တော်ခောက်အောင်ယူတော့တာပဲကွာဟာဖြစ်မဖြစ်ရလေဗျာကိုဘဘွားကငကားဆေးဘောလက်ကိုမိခတ်နဲ့ခတ်ပြီးမိညှိတယ်ဗျဆေးလက်နှစ်ဖွာလောက်ဖွာပြီးမှစကားကိုဆက်ပြောတာသူရှိတဲ့အမေဆုံးခဲ့တာကိုလည်းသူဘာမှမသိဘူးမင်းတို့အမေမပန်းနုရောလို့မေးတယ်ဆုံးပြီလို့ပြောတော့ဘရုံးကဆုံးတာတော့လို့မေးတယ်ပြီးတော့သူတို့မြှောက်ထားတဲ့ပစ္စည်းတွေကတော်တော်များတာလို့လည်းပြောတယ်ကွပထမအရင်တွေရောသွေးပြီးသားတွေရောပါတယ်လို့ပြောတယ်ဒါပေမဲ့မတန့်စင်တဲ့ပစ္စည်းတွေမလို့ရှင်ကြနဲ့လို့ပြောတယ်ကွဒီเจ้าတွေကိုကိုလှပွားရောသိသလားဗျဟာသိတာဗောတတရဒိုးကြီးကိုနှစ်ယောက်စလုံးကိုပြောပြတာဗောကွအခုကိုဘပွားကျုပ်စီကိုလာတာကဘာအတွက်တော့တင်းညိုင်းထဲကကူထဲမှာအလဟတာဖြစ်နေတဲ့ပစ္စည်းတွေငါသွားယူရှင်တယ်ပြီးတော့ဒီပစ္စည်းတွေဟာတန့်နယ်ပဲပြောပြောမတန့်ဘူးပဲပြောပြောငါတို့အဖေတသက်လုံးအယူကြီးဖြစ်အောင်ရင်းနှီးခဲ့ရတာကွဒီတော့အဖေစားငါသွားယူရှင်တယ်ကိုလှပွားကရောဗာပြောတော့လှပွားကတော့ဖြတ်တာပေါ့ကွာမတန်းစင်တဲ့ပစ္စည်းဗာညာတော့ပြောတာပေါ့ကွာပြီးတော့မင်းတီးတဲ့အတိုင်းမော်တာတရလှပွားကအာကြီးရိုးတာကွာပြီးတော့ကြောက်လဲတိတ်ကြောက်တတ်တယ်ကွာဒါပေမဲ့ငါကဒီကိစ္စကိုဆက်အားထက်သန့်နေတော့သူမဖြတ်တော့ပါဘူးကွာဒါပေမဲ့အကိုကြီးတယောက်ထဲတော့မသွားနဲ့တဲ့သူလဲလိုက်မယ်လို့ပြောတယ်ပြီးတော့ကျုပ်တို့ရှင်တော့မဖြစ်ဘူးဗျတွေ့ကြုံများတဲ့ကိုကြီးတတေလည်းအကျိုးကြောင့်ပြောပြီးပအောင်ခေါ်ခဲ့ပါလို့ပြောတယ်ကွာဒါကြောင့်မင်းစီကိုငါလာခဲ့တာပေါ့တတေရဲ့အော်ဒီလိုလားကိုဘပွားစကားဆုံးသွားမှပဲကျုပ်လည်းစိတ်ရည်လဲတော့တာပြို့ဒါဆိုရင်ကျုပ်တို့မန္တလေးကိုသွားကြရမှာပေါ့ဘတော်လောက်ဖြစ်မလဲလှပွားတို့နှမ်းထောင်တွေခါနေကြတယ်ကွာအဲ့ဒီနှမ်းတွေအလုံးသိမ်းဆဲပြီးရင်ကိစ္စတွေပြီးပြီဒီတော့ဒီလောက်ကုန်လုံးဆိုသွားနိုင်ပြီကွာဗမာလားနဲ့ကြတော့ရောဘလို့နေတော့ဟာဗမာလာနဲ့ဆိုလက်ွယ်လာသွားကြမယ်ကွာဘာဖြစ်လို့တုံတတေး
ကိုဘပွားကလည်းတင်းနိုင်ထဲမှာကူဖောက်ရမှာဗျလာတာရဲ့ဆိုရင်ဘယ်ကောင်းမှာတော့လာမိုက်ရဲ့မှာကောင်းမှာဗောဗျအေးဟုတ်သားပဲကွဒါကြောင့်လဲလှပွားကမင်းကိုလှုပ်ပြီးအားကိုးနေတာကိုအေးမင်းကောင်းတို့သာစီစဉ်ကွာခတာကဘကြီးဆန့်ဖေကမန္တလေးကပဲတင်းနိုင်မှာဆိုတာတက်မပြောနိုင်ခဲ့တာခတ်နေတာဗျအဲ့ဒီကိစ္စကိုငါလည်းတန်တန်မေးပါတယ်တာတေးရအဖေကတင်းကျိုင်းကိုမှတ်ကူမမှတ်မိတော့တာကွမကြီးပင်ကြီးနဲ့အုတ်ကူတွေပဲမှတ်မိနေတာအင်းခတ်တော့လဲခတ်တာလားဗျသူခင်ဗျာတသက်လုံးယူသွားတာမို့လားဘမလာပြီးအကုန်မှတ်မိတော့မလဲဗျဒီလောက်မှတ်မိတာပဲအံ့ဩစရာဖြစ်နေတာငါလည်းပထမတော့မေးသေးတာကွဒါပေမဲ့အဖေကကြက်ကြက်စဉ်းစားလိုက်ရင်ခေါင်းတွေမူးလာရောကွဒီတော့ငါလည်းတိတ်မမေးရတော့ဘူးပေါ့ကွာဟာဟုတ်တာဗောကိုပါပွားရဲ့တိတ်စင်စားလို့ယောဂပြန်ဖြစ်ရင်ခက်ရောမဟုတ်လားဟုတ်တယ်လေတတရအင်းဟိုရောက်မှပဲကြည်ပြီးစုံစမ်းရတော့မှာပေါ့ဗျာဒါပေမဲ့ကျုပ်ဆိုးရိတ်နာကနှစ်တွေဒီလောက်ကြာနေမှာတော့တင်းကျိုင်းအနေထားပြောင်းသွားမှာရဲ့ PC ကိုတယောက်ယောက်မြန်ရပ်သွားမလားဆိုတာရဲ့တွေးပူတာပါဒါတော့ဘယ်တက်နိုင်မှာလဲတတရတခြားသူရပ်သွားပြီဆိုတော့လေပြက်လာရုံပေါ့ကွာငါကတော့ဒီတိုင်းတော့မင်းမပြက်လိုက်ချင်ဘူးကွာဟာဒါတော့ဟုတ်ပါတယ်ကိုပါပွားရဲ့သွားတော့ခြာကြည့်တင်တာပေါ့ရလာတော့လဲကို့သဘောပေါ့ဗျာကိုပါပွားပြောသလိုတင်းညာတစ်ခုထဲမှာဒီတိုင်းဖြစ်နေမဲ့စာခြာတော့ခြာတင်တာပေါ့ဗျာအေးဒါဆိုလဲငါပြန်မယ်လှပွားလဲမျောနေမှာကွာအစီစဉ်အသေးစဲတော့ငါ3-4ရက်ကြာရင်ပြန်လာခဲ့မယ်လေကွာဟိုမှာခြာတဲ့ဖွေတဲ့ရက်တွင်စားရတရေတော်တော်မပူနဲ့နော်ငါအားလုံးစီစဉ်ခဲ့မယ်တဲခုဖို့တော်တော်တစ်ခုခုစီစဉ်ရမှာပေါ့ကွာငါတို့လာမှပဲမင်းနဲ့တိုင်ပင်ကြမယ်ဒီရဲ့တွေးမင်းလဲစဉ်းစားထားလေကွာကိုဘဘွားပြန်တော့ညနေတောင်တော်တော်စောင်းနေပြီဗျကြုံလဲကိုဘဘွားပြောသွားတဲ့ကိစ္စကိုတော်တော်လေးကိုစိတ်ဝင်စားသွားတာဗျတာတေးအကြောင်းကိုခမားတို့လည်းသိကြတာပဲဗျဒီလိုကိစ္စမျိုးဆိုရင်တာတေးဆိုတဲ့ကောင်ကစွန့်စားဖို့အဆင်သင့်မယ်ဗျခါမဝှထားတဲ့ပစိုးကိုအခုချက်ချင်းတောင်ကတောင်ထားကြိုက်ပြစ်လိုက်ချင်တာဗျအဘာနဲ့အမေကိုကြုတ်ကြူပြောထားလိုက်တယ်ကိုဘဘွားတို့ညီကိုနဲ့မန္တလေးကိုလိုက်သွားမယ်အကြောင်းပေါ့ဗျတပတ်လောက်ကြာတော့ကိုပါပွားတို့ကျုပ်စီကိုပြန်ရောက်လာတယ်။သူတို့နှမ်းသိမ်းတာအလုံးပေးသွားတဲ့အကြောင်းခီးထွက်ဖို့အစင်းသင်းဖြစ်တဲ့အကြောင်းကျုပ်လိုက်ဖို့တေချာသလားလို့လာမေးတာဗျ။တေချာရင်မန္တလေးကလက်မှတ်မှာတော့မဲ့အကြောင်းလာပြောတာ။ကျုပ်ကအခုချက်ချင်းအောင်ထပ်သွားချင်နေတဲ့ကောင်းဆိုတော့ကျုပ်ကတော့အစင်းသင်းမဲ့ပြောလို့ပြောလိုက်တာပေါ့။နောက်နှစ်ရက်ကြာတော့ကျုပ်ရဲ့ကိုပါပွားတို့ညီကိုရဲ့ခီးဆထွက်ခဲ့ကြတယ်။မန္တလေးရောက်တော့ဖျားကြီးဘက်ကဘုန်းကြီးကျောင်းမှာတဲကြတယ်။ကိုဘဘွားတို့အတိဖုန်ကြီးပေါ့ဗျာအဲ့ဒီမှာတဲပြီးနေ့တိုင်းအပြင်ထွက်တင်းညိုင်းတွေလိုက်ချကြတာပေါ့ခတ်တာကဘာကြီးဆန့်ဖေကဘယ်တင်းညိုင်းမှာဆိုတာတိကျမမှတ်မိတော့လဲခတ်တာလားဗျဘာကြီးဆန့်ဖေယူနေတုန်းကအမြဲယူနေတဲ့တပေါင်လိုလိုတိုက်စာကိုတော့ကျုပ်စိတ်ထဲမှာအမြဲယူနေတာဗျဗါတဲ့မကြီးပင်မြောက်ဆယ်လန်းချောက်စန္ဒီမကိုရောက်စန္ဒီမနောက်ဆယ်လန်းချောက်အောင်ဘလကိုရောက်အောင်ဘလကောင်၆ရင်ပြောင်းပွဲစားကိုကန်ကောင်ရွှေလိုတော့ကောင်းသားပြို့တင်းကျိုင်းချမတွေ့သေးတာကခတ်နေတာအပြမကြီးပင်လဲရှာရအုတ်ကူတွေလဲလိုက်ရှာရတချို့ကူတွေကရင်းညှိတွေတက်ပြီးမဲနေလို့မနှဲကိုပွတ်တိုက်ပြီးစာဖတ်ရတာတချို့ကြတော့အင်္ဂဒေတွေကွာကြနေလို့စာလုံးတွေပြက်နေပြီးဖတ်လို့ကိုမရတာဗျို့သုံးယောက်သားတင်းကျိုင်းကုံတစ်ခုပြီးတစ်ခုလိုက်ရှာနေရတာနဲ့တနေကုံတော့တာပါပဲဗျာမနှက်စောစောထပြီးသုံးယောက်ဆုံသန်းကြတော့တာပေါ့ဒီနေ့တော့ကျုပ်တို့သုံးယောက်စလုံးစိတ်ပြတ်သွားကြပြီဗျို့ဘာဖြစ်လို့လဲဆိုတော့မန္တလေးကတင်းကျိုင်းတွေလဲကုန်ပြီလေ။ဘာကြီးဆန့်ဖေပြောတာတွေလဲလုံးဝမတွေ့ဘူးဗျ။အကိုရစိတ်ချောလိုက်ပါတော့ဗျာ။အဖေကမသေးခင်ပြန်ကောင်းတယ်ဆိုပေမဲ့စိတ်ကလုံးလုံးကောင်းတာမှဟုတ်ချင်မှဟုတ်မှာပါ။တစ်ချက်တစ်ချက်ပြန်ပြန်ပြီးဖောက်သွားတာလဲအကိုသိတာပဲလေ။ကိုလှပွားကသူ့အကိုကိုစိတ်ချောလိုက်ဖို့တောင်ပြောပြီဗျ။ကိုဘပွားကတော့ခေါင်းအောင်မှသာဗျ။ချောချင်းပုံမရဘူး။ကျောင်းနဲ့ကိုလှပွားတောင်တမန်အင်းကမဲဆဲပင်တပင်အောက်မှာထိုင်နေတော့ကိုဘပွားထွက်သွားတယ်။အကိုဘယ်တော့လို့ကိုလှပွားကမေးလိုက်တော့ဒီနားတင်လို့ပဲပြောခဲ့တယ်။ကျောင်းနဲ့ကိုလှပွားလည်းကိုဘပွားကိုစောင့်နေလိုက်ကြတာညနေကိုစောင်းရောပြို့ကိုလှပွားလည်းသူ့အကိုကိုစိတ်တော်တော့တာပေါ့ဗျာ။ပါးစပ်ကပြစ်တောက်ပြစ်တောက်နဲ့ပြောနေရောပြို့နောက်တော့ကိုလှပွားတုတ်တုတ်တုတ်နဲ့ပြန်ရောက်လာတယ်။အကိုဘယ်သွားနေတာတော့လို့ကိုလှပွားကခက်ဆက်ဆက်မေးတော့တာပေါ့ဗျာ။ငါအကြံရလို့ကွတက်ကြီးရွေကိုတယောက်လောက်ကိုမေးမရလိုက်မယ်ထင်လို့ညီလေးသမားတယောက်ကိုပေါင်းပြီးအသက်ကြီးကြီးနှစ်နှစ်ဆက်ဆက်အဖိုးကြီးတယောက်ကိုစုံစမ်းရတာပေါ့ကွာအဲ့ဒီညီလေးသမားကအသက်60ကျော်အဖိုးကြီးတယောက်စီကိုလိုက်ပို့တယ်ကွအဖိုးကြီးနာမည်ကဦးမြတဲ့တော်တော်ဘုသူတဆီပြီးဒီဒေတာကိုနှမ်းဆက်တဲ့လူကြီးကွ
ငါကဥပဒေမြင်နဲ့ပြောရတာပေါ့ကွာအဖိုးကြီးကတော်တော်လေးစဉ်းစားပြီးမှငါ့ကိုပြောတယ်ကွာပွဲစားဥကန်ကောင်းကိုသူသိတယ်တဲ့ကွာမန္တလေးကမဟုတ်ဘူးတဲ့အမရပူရကတဲ့ဥကန်ကောင်းဆုံးတော့သူတော်အာသူပါလိုက်ဖို့သေးတယ်ဆိုပဲအမရပူရတင်းကြိုင်းမှာပဲတကြိုတာပါတဲ့မန္တလေးမှာတကြိုတာမဟုတ်ဘူးတဲ့ကွာဟာဟုတ်လားကိုဘပွားဒါဆိုရင်ကျုပ်တို့အမရပူရတင်းကြိုင်းမှာချားမှာပေါ့ဖြစ်နိုင်တာပေါ့ဗျပါကြီးဆဖေကအမရပူရတဲ့မန္တလေးကိုအမှတ်မှားသွားတာဖြစ်မှာပေါ့ဗျာစစ်ယောဂါကလည်းတသက်လုံးခံစားသွားရတာဆိုတော့အမှတ်တွေလည်းလွဲလာတော့စိမှာပေါ့ဗျာဒါဆိုရင်မနှက်ဖြန့်ခါအမရပူရကိုသွားကြတာပေါ့ကျုပ်ကဝင်ပြောတော့မှညီကိုနှစ်ယောက်ကျင်းနဲ့ပြီးတဲခိုတဲ့ဘုန်းကြီးကျောင်းကိုပြန်ခဲ့ကြတာဗျနောက်နေ့ကျတော့အဲ့ရကခက်ဆော့ဆော့ထားပြီးတောင်မျိုးကိုလာခဲ့ကြတာပေါ့အမရပူရမျိုးကိုတောင်မျိုးလို့ကျုပ်တို့အညာမှာခေါ်ကြတာလေဗျာနေသိမ့်မမြင့်ခင်တင်းညိုင်းထဲကိုဝင်ခဲကြတယ်သုံးယောက်သားဟိုကြီးဒီကြီးပေါ့ဗျာဟာဟိုမဟိုမမကြီးပင်ကြီးတပင်ဗျာတော်တော်ကိုကြည်တာဗျာလူနှစ်ဖက်စာလောက်ကိုစီမာဗျာကျုပ်ကပြောပြောဆိုဆိုနဲ့လက်ညှိုးထိုးပြတယ်ကိုဘပွားတော့ညီအကိုလည်းကျုပ်ပြောတဲ့ဘက်ကိုကြည်ကြတာပေါ့ဗျာဟုတ်တယ်ဟေးတာတရေကဲလာဒီပင်ကြီးစီကိုသွားကြရအောင်ကိုဘပွားကဥဆောင်ပြီးခြေကသွားတယ်ဗျာကျုပ်နဲ့ကိုလှပွားကနောက်ကလိုက်ရတာပေါ့ဗျာမကြီးပင်ကြီးစီရောက်တော့ကျုံနဲ့ကိုလှပွားကမကြီးပင်ကိုလက်နဲ့ဟိုဘက်ဒီဘက်ဖက်ကြည့်ကြတယ်။ယောက်ျားနှစ်ဖက်စတောင်ကြော်သေးတယ်ဗျ။ကဲကျုပ်တို့ခြားကြစို့ဗျာ။ညောက်ဘက်ကိုဆယ်လှမ်းခြောက်ပြီဗျ။တလှမ်း၊၂လှမ်း၊၃လှမ်း၊၄လှမ်း၊၅လှမ်း၊၆လှမ်း၊၇လှမ်း၊၈လှမ်း၊၉လှမ်း၊၁၀လှမ်းရောက်ပြီ။ဂူပြက်ကြီးတစ်လုံးစားရတောင်ပြက်နေပြီဗျ။ကျုပ်ကအနာကချုံတွေထဲကတက်တပင်ကိုချိုးပြီးစာလုံးတွေပေါ်ကကြီးတွေကိုချစ်ချလိုက်တယ်။ဟောပေါ်လာပြီ။ဥစန်ဒီမှာတတ်တော်80ဝါတော်42အင်းဖုန်းကြီးကူသွင်းတာတော့ခြားသားဗျ။ကျုပ်လည်းဝင်းတန်အာရလှမ်းပြောလိုက်တယ်။ဟုတ်ပြီဗျ။ဒါဥစန်ဒီမှာရဲ့ကူပဲဗျ။အစာတော်တွေ့ပြီးကိုဘပွားရဲ့။အေးဟုတ်ပြီဟေးတတေပြီးတော့ဗါတဲ့ကိုဘပွားစန်ဒီမှာပြီးတော့လေစန္ဒီမာနောက်ဆယ်လန်း6တဲ့ကွဟုတ်ပြီဟုတ်ပြီဥစန္ဒီမာကူရဲ့နောက်ဘက်ကိုဆယ်လန်းတလန်းနှစ်လန်းရည်တွက်ပြီးတော့ဥအောင်ဗလအသက်60တဲ့တာတရေကျုပ်ခြေလန်းဆယ်လန်းအယောက်မှာတွေ့ရတဲ့ခုပေါ်ကကပင်းစာတန်းကိုကိုဘပွားကအတန်ကြဲကြဲနဲ့ဖတ်လိုက်တယ်ဟာဒါဆိုရင်ဟုတ်ပြီပေါ့ဗျာကဲပြီးရင်ပါတဲ့တော့အောင်ဗလကောင်6ဤပြောင်းပွဲစားကိုကန်ကောင်းတဲ့ကွဟုတ်ပြီဥအောင်ဗလာရဲ့ကူခေါင်းရင်ဘက်ကိုချက်မယ်ကဲတကူနှစ်ကူသုံးကူလေးကူဟောတာ6ကူမြောက်ကဲကြည်စမ်းပြဘသူတဲ့တော့ဟာဟုတ်ပြီဟေးတာတေးရေးပွဲစားကြီးဥကန်ကောင်းအသက်80တဲ့ကွတွေ့ပြီကွတွေ့ပြီကိုဘဘွားရောကိုလှဘွားရောမျက်နှာတွေဝင်းသွားကြတယ်ဗျကျုပ်လည်းဝင်းတာသွားတာပေါ့ဗျကျုပ်ကပွဲစားကြီးရဲ့ကူကိုတပတ်လှည့်ကြည့်တယ်ဒီကူကိုဘာကြီးဆန်းဖေတို့အဖွဲဘယ်နေရာကဖောက်ပြီးပစ္စည်းတွေထည့်ထားတာလဲဆိုတာကိုပေါ့အခုထိတော့ကူကရှယ်လက်ရမပြတ်သေးဘူးဗျတယောက်ယောက်ဖောက်ထားတဲ့ပုံစံတော့မပေါ်ဘူးဒါဆိုရင်ဘာကြီးဆန်းဖေတို့အဖွဲဟွက်ထားတဲ့ယတနာတွေဒီကူထဲမှာစိနစ်နိုင်သေးတာပေါ့တာတေတို့အလုပ်ဘတော်လုပ်မလဲကိုဘပွားကမေးတယ်ဗျကိုလှပွားကလည်းကျုပ်ပါပြောမလဲလို့ကြည့်နေတယ်လေဟာကိုဘပွားကလည်းဒီညပေါ့ဗျဒီညလာမိုက်တယ်လေဗျာဒါမှအလုံးလုံးလို့ကောင်းမှာအေးဟုတ်ပြီဒါဆိုရင်တို့အခုမန္တလေးသွားပြီးလိုတာတွေဝယ်ကြရအောင်ကွာဘာတွေလိုမလဲမင်းမဲစဉ်းစားကွာလိုတဲ့ငွေငါပေးမှာပေါ့ကျုပ်တို့တုံးရအခုအချိန်နေဒီညရဲ့အချိန်နေဝင်လန်းထွက်လန်းတပိနွေရဲ့အနေထားကအစအားလုံးကြီးရှုမှတ်သားကြရတာပေါ့ဗျာပြီးမှပြန်ခဲကြတယ်မန္တလေးဘက်ကိုပြန်ရောက်တော့တဲခိုတဲ့ဘုန်းကြီးကျောင်းကိုသွားပြီးကျုပ်တို့အဲ့ဒီယူပြီးကျောင်းထိုင်ဆရာတော်ကိုရွာပြန်တော့မဲ့အကြောင်းတခါတည်းလျှောက်ထားပြီးထွက်ခဲ့ကြတယ်။ပြီးတော့မှဈေးကိုသွားပြီးတူရဲ့တန်စို့ရဲ့ကော်ပြားတက်လက်ရဲ့လက်နှိပ်တက်မီတက်ခဲတွေဝယ်ရတာပေါ့ဗျာ။အားလုံးဆုပ်အောင်ယူပြီးအမရပူရာဘက်ကိုထွက်ခဲ့ကြတယ်။ကျုပ်တို့တဲတဲ့ကျောင်းကဆရာတော်ကတော့ပြန်သွားပြီးလို့ထင်မှာပေါ့လေ။တင်းညိုင်းထဲကိုရောက်တော့ညာချစ်နိုင်ထိုးပြီးဗျ။ကြဲရောင်ကလေးကိုအားပြုပြီးကျုပ်တို့တို့ရောက်တင်းညိုင်းထဲကိုဝင်ခဲ့ကြတာပေါ့။နေကင်ကမှတ်ထားတဲ့အတိုင်းပွဲစားကြီးဥကန်ကောင်းရဲ့ကူကိုတန်းလာခဲ့ကြတယ်။ကူဘေးမှာကျုပ်တို့သုံးယောက်ထိုင်ပြီးငြိမ်နေကြတာပေါ့ဗျာ။အချိန်ကစောနေသေးတာကိုတုတ်တန်တစ်ခုလုံးတိတ်ဆိတ်နေတာဗျာ။တစ်ချက်တစ်ချက်တော့လေအေးအေးကြီးကတိုက်နေတယ်။လေအဟွေးမှာအမှောင်ထဲကတပ်ပင့်တွေရင်းထိုးလှုပ်ရှားသွားတာကိုကြည့်ပြီးနနာဘဝတွေလမ်းချောင်းနေတယ်လို့ထင်မိတာဗျာ
တစ်ချက်တစ်ချက်ကြာရင်တပိတ်မှာကတ်နေတဲ့ပိုးဆုံးကျုပ်ကလေးတွေတလက်လက်ဖြစ်နေတာကိုတွေ့ရတယ်ဗျ။တင်းကြိုင်ထဲမှာငြိမ်ထိုင်ပြီးတော့စက်သိန်းတွေတဖြန်းဖြန်းထနေတာဗျ။ကျုပ်ရောကိုဘပွားတို့နှစ်ယောက်ရောတောင်ကြီးမြောက်ကြီးနဲ့ချောက်ကြီးနေတာဗျ။ဒီလိုနဲ့ပဲသကောင်ကြက်တွန်တန်ကိုကြားလိုက်ကြတယ်။သကောင်ကြက်တွေတုန်ပြီးကွာတတဲ့ဟုတ်တယ်ကိုဘပွားလုပ်ငန်းစားကြစို့ပြပြဆဆူနဲ့ကျုပ်ကအိတ်ထဲကစွကြက်တထဲကိုထုတ်ပြီးလက်နှိပ်တက်မီကိုအုပ်လိုက်တယ်။ဒီတော့မှအလင်းရောင်ကဝစ်သွားတာဗျ။ပြီးတော့မှတန်ဆိုးနဲ့တူကိုယူတယ်။တန်ဆိုးကြီးကိုလည်းစွကြက်တထဲနဲ့ပတ်လိုက်တယ်။ဒါမှတူထုရင်အတန်မမီမှာဗျ။ကဲကိုလှပွားကကျုပ်ကိုမိထိုးပြဗျ။ကူကိုခြေရင်းကဖောက်မယ်။ဗတ်ကြီးဆန်ဖေတို့ဖောက်ပြီးပစ္စည်းထုတ်တာခြေရင်းကပဲဖြစ်မယ်။ကိုလှပွားကမိကိုခေါက်အုပ်ထိုးပြတယ်။ချုံပုတ်တွေကွယ်နေတော့အလင်းရောင်ကိုဘေးကမြင်စရာမရှိဘူးပေါ့ပြီးတော့ကျုပ်တို့ဖောက်မဲ့ကူရဲ့ဘေးပတ်လည်မှာလဲတခြားကူတွေကွယ်နေတာဆိုတော့တော်တော်တော့လုံခြုံပါတယ်ကျုပ်ကတန်ဆိုးကိုကူမထောက်လိုက်ပြီးတူနဲ့ထူဖို့ဟန်ပြေုံစီသေးတယ်တပင်အုပ်ကြီးတွေစီတဲ့ဘက်ကဆဆွဲငင်းငင်းဥလိုက်တဲ့ခွေးဥတန်ကြီးတန်တန်ထွက်လာရောဗျာဟိုညီကိုတော့မသိဘူးကျုပ်တော့ကြက်သိန်းတွေဖြန်းကနန်ထထွားတယ်ဗျကိုဘပွားနဲ့ကိုလှပွားလဲဟိုကြီးဒီကြီးကြည့်နေကြတယ်ဗျကျုပ်ကဘာကိုမှစဉ်းစားမနေတော့ပဲလှုပ်ရှားစီတောက်ကိုဆက်လှုပ်လိုက်တယ်။အဝေးပတ်ထားတဲ့တန်ဆိုးပေါ်ကိုတူနဲ့ခက်ဆက်ဆက်ထုတ်လိုက်တယ်။အင်္ဂဒေစားတွေဖွာခနန်းဖွာခနန်းလွင်ထွက်လာတယ်။ခွေးဥတန်ကြီးကကျုပ်တို့ဘက်ကိုနီးလာသလိုပဲဗျ။ကျုပ်ဆိုတာသပင်တွေတောင်ထောင်သွားသလိုပဲဗျ။ကျုပ်ကတူကိုခေါက်အုပ်ကလေးဆက်ထုတ်လိုက်တယ်။ဒီတခါခွေးဥတန်ကကျုပ်တို့နဲ့ကပ်ပြီးထွက်လာတာဗျ။အလွန်ဆုံးกว่าမှကူလေး၅လုံးလောက်ကဗျ။ကျုပ်လည်းတန်ဆိုးကြီးကိုယောင်ပြီးလှွတ်ချလိုက်တယ်။တူကိုတော့လက်ထဲမှာကြစ်ကြစ်ပတ်အောင်ဆုပ်ထားလိုက်တယ်။ကိုဘပွားကကျုပ်တို့ယူလာတဲ့ကော်ပြားကိုလက်ထဲမှာကြစ်ကြစ်ပတ်အောင်ဆုပ်ပြီးကျုပ်တို့သုံးယောက်စလုံးပြန်တူထိုက်ရက်လိုက်ကြတယ်။ဓမီကိုတော့ပိတ်လိုက်ပြီးကိုလှပွားကကင်ထားတယ်။ကျုပ်တို့သုံးယောက်ဟိုကြီးတီကြီးနဲ့ခြောက်ကြည့်တာပေါ့ဗျာ။ဟာဟိုမှာကိုလှပွားကပြောလိုက်တော့သူကြီးတဲ့ဘက်ကိုကျုပ်တို့ကြည့်လိုက်ကြတယ်။ဟာမဖဲဝါကြီး။ကျုပ်ပါဇက်ကလှုပ်ခနန်းထွက်သွားတယ်။ကျုပ်တို့တောင်ဘက်ကသုံးခုကျော်မှတွေ့တာအဗျကူပေါ်မှာမမကြီးရက်နေတာအရက်ကြီးကဆယ်ပေလောက်စိမဲ့ထင်တယ်ကြဲအောင်နဲ့ဆိုတော့အမောင်ထဲမှာတဲတဲကွက်ကွက်မမြင်ရဘူးပေါ့သပင်ဖားရကြီးနဲ့မျက်လုံးနီနီကြီးတွေကပြုတ်ထွက်နေတာဗျဒါငါတို့ပစ္စည်းငါဖေပစ္စည်းငါလိုက်ယူတာလက်မနှောက်ရှက်နဲ့ကိုဘပွားပြောလိုက်တာဗျကျုပ်တာအံ့အားသင့်သွားတယ်ဟာမဖဲဝါရဲ့ရည်တန်ကြီးထွက်လာတာအဗျကျုပ်ဖြစ်အဲ့ဒီအတန်ကြီးကြားလိုက်တာနဲ့သပင်တွေတောင်ထောင်ကော်ရော့ပြို့ကိုလှပွားကနောက်ကိုဆုပ်သွားတယ်ငါတင်ញိုင်ထဲရောက်ရင်ငါပစ္စည်းဒီတိုက်ကငါတိုက်မဖဲဝါရဲ့တိုက်ခုထွက်သွားကြဟာအတန်ကြီးကလည်းဝဝကြီးပြကျုပ်ကိုဘပွားကိုလက်ကုပ်လိုက်တယ်ပြေးချဆိုးကိုဘပွားမပြေးဘူးတာတေးဘာလို့ပြေးရမှာလဲဒါငါအဖေရဲ့ပစ္စည်းကွာဒီကောင်မကြီးနဲ့ဘာမှမဆိုင်ဘူးငါမပြေးဘူးဒင်းကိုငါလုံမယ်ငါအဖေလည်းသူ့ကြောက်ယူတာပြာကျုပ်ဘာပြောမှမသိအောင်ဖြစ်သွားတယ်ကိုဘပွားကခေါ်ပြားကိုလက်ထဲမှာကြစ်ကြစ်ပတ်အောင်ဆုပ်ပြီးမဖဲဝါကြီးစီကိုတစ်ချိန်ထိုးပြေးသွားတော့တာပဲပြို့ဟာကိုဘပွားခေါ်ပြားကြီးကိုလွှဲလိုက်ပြီးခုတ်ပြီးပြို့ခုတ်ပြီးကိုဘပွားခုတ်တဲ့ခေါ်ပြားကြီးကမဖဲဝါကိုထိပေမဲ့လေထဲကိုခုတ်လိုက်တယ်လို့ခွေးခဏမြည်သွားတာပဲရှိတယ်ကျုပ်ရောကိုလှပွားရောနားကိုဆုပ်ပြီးခြေလန်းငန်းလန်းလောက်ပြေးလိုက်ကြတယ်ဟာခုတ်ပြတ်ပြီးပြို့ကိုဘပွားကထခုတ်ပြန်ပြီးကော်ပြားကိုသူ့ကောင်းပေါ်မှာဝီခနန်းဝီခနန်းမြည်အောင်လွှဲပြီးမဖဲဝါကိုလိုက်ခုံနေတာအပြမဖဲဝါကဂူတလုံးကနေတလုံးခုံကူးပြီးချောင်းနေတယ်ကိုဘပွားကလည်းမရက်မနာလိုက်ခုံနေတာပြို့အကိုမလုံးနဲ့ကိုလှပွားကအတန်ကုန်អော်လိုက်တယ်ကိုလှပွားអော်တဲ့အတန်ကတင်းញိုင်းကုန်တစ်ခုလုံးကိုလွှမ်းသွားတာအပြခွေးဦးတန်ကြီးကမဖဲဝါကြီးရက်နေတဲ့ကူဘေးကထွက်လာတာပြို့ကိုဘပွားကတော့လူစိတ်ပြောက်တဲ့လူကိုဖြစ်နေတာအပြ။ကိုပြားကြီးကိုလည်းမနာတမ်းလွှဲပြီးမဖဲဝါကိုလိုက်ခုံနေတယ်။မောလည်းတတော်မောနေပုံပဲ။ဟာမဖဲဝါကိုကိုပြားနဲ့တအားလွှဲခုံပြီးမှကိုဘပွားချေချော်ပြီးရှေ့ကိုဆိုက်ကျသွားတယ်ပြို့။မဖဲဝါရင်းနေတဲ့ကူပေါ်ကိုတတဲ့ကြီးဆိုက်ကျသွားတာအပြ။ဟာမဖဲဝါလက်ဝါကြီးနဲ့ကိုဘပွားရဲ့ကြောကုန်းကိုရိုက်လိုက်တာပြို့။တစ်ချက်နှစ်ချက်ဟာသွားပြီးကိုဘပွားကြောကုန်းကြီးကော့ပြီးလဲကျသွားရောပြို့လက်ထဲကကော်ပြားကြီးလဲလွတ်ကျသွားပြီဟောမဖဲဝါကြီးလဲပျောက်သွားပြီဗျဒီတော့မှကိုလှပွားနဲ့ကြုံနဲ့ပြေးပြီးကိုဘပွားကိုပွေ့ထုလိုက်ကြတယ်ကိုဘပွားပါဇက်ကသွေးတွေဒလဟောစီကျနေတယ်ဗျ
တကူလုံးလဲတဆက်ဆက်နဲ့အကြောတွေဆွဲနေတယ်အကိုအကိုကိုလှပွားကသူ့အကိုကိုခေါ်ရင်းနဲ့အတန်တိုင်ဝင်သွားတယ်ကိုဘပွားညှိနှိုင်းသွားပြီကျုပ်တက်မီယူပြီးမျက်နှာကိုထိုးကြည့်လိုက်တော့မျက်လုံးကြီးတွေပြူးထွက်ပြီးအသက်မရှိတော့ဘူးဗျဟာအကိုအမလေးအကိုရဲ့ကိုလှပွားချုံမွေးချငိုတော့တာပဲဗျကျုပ်လည်းဘာဆက်လို့ရမှန်းကိုမသိတော့တာပြို့ကျုပ်မဖဲဝါကြီးကိုလိုက်ချကြည့်သေးတယ်မတွေ့တော့ဘူးဗျခွေးဦးတန်ကြီးလည်းပျောက်သွားတယ်ကိုဘပွားကတော့တေပြီးမနဲ့မိုးလင်းရင်တော့ရဲတွေရောက်လာမှတေးကြတယ်ကျုပ်ဇောကျွေးတွေပြန်လာတယ်ကိုလှပွားလည်းဘာလို့ရမှန်းမသိတော့ဘူးအခုဆိုရင်ညတနိုင်လောက်ရှိပြီဗျကိုလှပွားနဲ့ကျုပ်နဲ့တိုင်ပင်ကြတယ်ကိုဘပွားအလောင်းကိုရွာရောက်အောင်တဲဖို့ဆိုတာကဘလို့မှမဖြစ်နိုင်တော့ဘူးအဲ့ဒီအတူတူတော့ဒီတိုင်းပဲပြစ်ထားခဲ့မလားကျုပ်တို့ကိုယ်တိုင်ပဲတကြိုခဲ့မလားဆိုတာကိုစဉ်းစားကြတယ်။နောက်ဆုံးတော့သူညီကိုလှပွားကသဘောတူတာနဲ့ကျုပ်တို့နှစ်ယောက်တင်ညာရဲ့ကြောင်ကြကြနေရကိုယူပြီးမြေချင်းနဲ့နဲ့တချင်းတူကြတယ်။ပြီးတော့ကိုဘပွားကိုမြေချင်းထဲမှာကြကြနဲ့နဲ့တကြိုခဲ့ကြတယ်။ပြီးတော့မှရှေ့ရလက်ရဘာမှမကြအောင်ဖျောက်ခဲ့ပြီးမနက်ဝေလီဝေလေးမှာတင်ညာထဲကနေကျုပ်နဲ့ကိုလှပွားထွက်ခဲ့ကြတယ်။ပြီးတော့ရွာကိုတန်းပြန်ခဲ့တာပေါ့ဗျာ။ရွာရောက်တော့ကိုဘပွားပိုးထိပ်ပြီးဆုံးခဲ့တယ်ဆိုတဲ့အကြောင်းသတင်းလွှင့်ရတာပေါ့ငွေရင်းကုန်းဆရာတော်ကိုပြေးပြီးတက်ပြောက်ဆုံးတွေ့ရတယ်ကျုပ်လည်းရက်လက်တော့မှရွာကိုပြန်ခဲ့ရတာပေါ့ဗျာတဖြည်းဖြည်းနဲ့ရွာနီးချုပ်ဆက်တွေအားလုံးကိုဘပွားပိုးထိပ်လို့ဆုံးသွားပြီးဆိုတာသိသွားကြတာပေါ့လေမဖဲဝါရိုက်တက်လိုက်တာရဲ့အမရပူရာတင်ញိုင်းထဲမှာကိုဘပွားကိုတကြိုခဲ့ရတာတွေကိုတော့ကိုလှပွားနဲ့ကျုပ်ကလွှဲရင်ဘယ်သူသိမှာတော့ဗျာအဲအခုတော့ခမည်းပါသိသွားပြီပေါ့လေကျုပ်တခုတော့ပြောချင်တယ်ဗျခမရတော့ပိုင်ဆိုင်တဲ့ပစ္စည်းတွေဘာတွေကိုတင်ញိုင်းထဲမှာဘတော်မှသွားပြီးမမြုံမိစေနဲ့နော်မြုံမိရင်တော့မဖဲဝအပိုင်ဖြစ်သွားမှာပြို့ဘာဖြစ်လို့လဲဆိုတော့တင်ញိုင်းတွေကသူ့ပိုင်တာလေဒီတော့သူ့ဥစ္စာတိုက်ဖြစ်သွားတာဆိုပဲတာတေကိုတွေ့ပါဗျာမယုံမစီကြပါနဲ့နားဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ဆရာတာတေရေးသားခဲ့တဲ့မဖဲဝတိုက်ဆိုတဲ့တန်ထွက်ဝထူးဇာတ်လမ်းလေးကိုတင်ဆက်လုပ်ပြီးပါပြီရှင်။နောက်လာမယ့်ဇာတ်လမ်းတစ်လေးတွေကိုလည်းဆောင်းမြောင်းအားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။